ုနာဒီတင်းဆိုတာဒီတင်းပြီးတော့เนาะဟုတ်တယ်အမီကြောင့်ကျွန်တော်ဟိုမှာပွဲကတ်ထားရဲ့ချက်ကြော်နဲ့အရက်တွေဘာရထူးကြဖြစ်နေမှာချက်ကြည့်အောင်ကျော်နဲ့ရွက်ကတော့ရွက်ကတော့ပုံမှန်ပဲဒီအမှုရိုင်လေးမိငင်းသားလွဲတော့သိထူးကြကြတော့မရှိဘူးပြစမင်းပေါ်တက်ကြည့်ပြလိုက်လားဟိုကကိုမမတော့တက်ကြည့်တယ်ဟိုဘက်ကိုဆက်သွားလို့မရဘူးငါတစ်ချက်သွားဆက်ကြည့်လိုက်เนาะပဲမင်းတူတော့တူကြည့်ရနည်းနည်းအချင်းနဲ့လို့ပြောရဲဟိုဘက်ကိုသွားนาดีบอร์ดก็มีจังอ่ะอะไรไม่มีเนี่ยเล่นไล่ไม่ไล่ขึ้นตัวเองส่วนนี้หน้าตะไวก็เลยเซ็งเหมือนกันหมดก็เลยสร้างดีอ่ะไม่ได้มาเราไปทีอ่ะเวียนนะเวียนน่ะเอาลาปูเราตลอดขัดดิพวกก็นี่เปียวเป็นเสร็จมั้ยล่ะอืมปีต่อเลยอ่ะคราวนี้จะวนจิแล้วじゃあ、え、ポータジ来ば。ポーロ殺到るみやお。吸いれ吸いにびてら。あろ、ちょろ見え。はあ。みじゃ。ဆက်တော့လို့ပြန်ရလားအဆင်ပြေလားရရကျွန်တော်ပြန်ဆင်လာနော်အေးအေโอเคดูไว้ไว้จ๋าพี่รออืมสะตองไม่เอาแล้วเนี่ยเปลี่ยนพี่รอปุ๊บเปลี่ยนมายามได้ครับโอเคเปลี่ยนๆแล้วนี่เนาะเปลี่ยนพี่รอต้องเลยได้มั้ยทีนี้เนาะมีบ่ดิเอ๊ะอตันมีตัวမျိုးป่ะน่าน่าเต็มกันเลยครับจุโหเซฟซี่จ๋าတော့โหเปล่าไอ้เซฟซี่ก็เลยเออร์ใช่နိုင်တယ်လို့ဟုတ်တယ်ဟုတ်တယ်ဖြစ်နိုင်တယ်လေအဲဒါอืมတရားထားมายามတရားထားပါအဓိကစက်တင်နာကိုမစံချလာတိတ်ကြလို့မရဘူး။ဟုတ်ပြောချတယ်။အဲမစံနည်းလူလေးပါလေးနဲ့ပါခွဲပြီးတော့နည်းလေးချလာဆောင်ကြည့်နော်။ဟုတ်ကဲ့နော်။ဟိုအဖြစ်ရင်အဲ့ဟိုဆက်ဆက်ရဲ့အရှိတ်နဲ့နောက်ဘက်နဲ့ကိုကြားဖို့နော်။ဆက်ဆက်ကြည့်ထားပြီးကြားလို့ပြောတဲ့နည်းလေးဒီနည်းကြည့်ပါလားနော်။ဟုတ်ပြောတယောက်တည်းဆိုနည်းလေးထူးကြားလေးရှိရဆိုတော့ကျွန်တော်ခွဲကြည့်တယ်နော်။ဟုတ်ကဲ့မင်းဟုတ်ကဲ့။ဘယ်မှာဆိုကျွန်တော်နည်းလူခွဲပြီးတော့မှချက်ဆောင်ကြည့်လိုက်။ဒီဘက်အနောက်ဘက်ချက်မှနေလိုက်ဝဲဝင်ဟိုဘက်အရှိတ်ကိုတစ်ချက်ပဲနော်။ဟုတ်ပြီ။အေးမတော်ဘလုံးမျိုးဘူးဖတ်တယ်ထော်များရတယ်ညာတော့ဝင်ခြောက်နာနေဖြစ်ပြနေပုံဒီနာတော့ဝိုက်မှာတော့ခွဲနူတွေပုံထားတယ်ပြီးတော့ဒီမှာ3ဘောကလည်းပတ်သက်တဲ့စက်ပစ္စည်းတွေပေါ့နော်ညာတော့ဝိုက်မှာအဲဇန်ဆက်ကနောက်ကျောဘက်ကသုံးပြီးရဲ့စက်ကြီးရာတွေပဲရှိတယ်ပြန်လေဟေးအတန်ကြလိုက်အေးအေးအဲ့ဘက်ကလာမအလဲလောက်ကပဲအေးခဏခဏငါဒီမှာချက်ကြည့်လို့ဗျာခဏကြည့်တာလားညနေပြီးတော့လို့မျိုးတခုပ
လောက်ကြလာတော့တောက်အတက်ပြီးကြားလိုက်ချောင်းဘာမှလိုချင်ကြတော့မတွေ့ဘူးတော်တယ်ချောင်းတည်ပြန်ပြီးတော့နေတတ်တော့ပြန်ပြီဘယ်ဆိုရင်ဘယ်ဆိုဟမ်ဒီဆက်နာအတန်ကြားလိုက်သေးလားခဏခဏကျွန်တော်လာခဲ့အေးရတယ်ကျွန်တော်ကအတန်တစ်ချက်ကြားလိုက်အေးဒီဘက်နာဆန္ဒဒီဆက်ကကြားတယ်အခုဒီဘော်ဘက်ကနေကြားတယ်ငါတေးပါရင်လင်းလို့ပါမယ်ခင်ဗျာနော်။ဒီမှာတော့ငါကလင်းလို့ပါရတော့တိတ်တော့မတွေ့ဘူး။အေးနော်။အဲ့ဒါဒီနားမှာခဏဆက်ပြီးတော့စောင့်ကြည့်လိုက်။တော့ကျွန်တော်ဒေးထားမိတာတော့နည်းနည်းအဲ့လိုမျိုးအတန်ကြာတော့ထူးကြတော့ဖြစ်တိုင်းဒီခုကျွန်တော်အရင်နဲ့ကြက်ကြော်ဆက်ထားတဲ့နေရာအနီးတစ်ဝိုက်မှာဖြစ်တယ်။ဟုတ်တယ်နော်။ပြဒီဆက်နာအတန်ကြာတယ်သိလား။ဘာဖွင့်လို့မဖွင့်ရဘူးဘလို့မလုပ်နိုင်ရတယ်ဒါတခုအဲ့မင်းဖြစ်သွားပြီကြားလားမင်းသားအေးအမိုးပေါ်ပြီအေးဒီဘက်ဆန်ရမင်းသားပြန်ဝင်ကြည့်လိုက်ခင်ဗျဒီအခန်းထဲဝင်ရတာလေကြိုးစိတ်နေတယ်လားဆောင်လာတဲ့ခုနကနေရာထက်သာလို့ရှိရင်ဒီခဲလည်းနဲ့ပို့ပြီးတော့ကြောစိတ်လာတယ်ကျဲတယ်ကျဲနော်ဟုတ်တယ်ဟဲ့ရကျဲကြောတော်စိတ်လာမယ်ဆိုရင်အေးတလားခံစားလားကြောစိတ်နေလားခံစားမှုတခုပြောင်းမကြည့်တလားကျက်သိန်းကြီးမှထားလေဒီနောက်ဘက်ဆန်းရလားမလဲအတန်ကတော့ဒီခန်းထဲကတော့အတန်ပဲအေးနော်ကျွန်တော်လည်းကြားလိုက်တယ်ကျွန်တော်အဲ့လိုမျိုးသွတ်တွေပါရင်ငါကအတန်တူကျွန်တော်ဟုတ်နော်။ဘာမှအခုချက်ချင်းတော့မတွေ့ရငိတ်တယ်နော်ဒီမှာလေကားကိုရှိတယ်အေးတက်ကြည့်မလို့လားအေးခဏခဏဘာလဲတက်လို့ရတော့ CCTV ဒီကောင်ဒီနားလေးမှာစမ်းနေပါဒီကတည်းကချင်းပေါ့ဗျာအေးလှုပ်စီလှုပ်စီနေမှာတက်နေလှုပ်စီဖြစ်သွားရဲ့သူကဒီဘက်ကျတော့ဘာမှမဖြစ်တော့ပြောင်းဆိုလားအေးခုနကဟိုနားလေးမှာပဲကြက်သိမ်းထားတာနော်ကဲဟုတ်တော့နည်းနည်းအေးခုရှိနေသူခံလာလေအေးအေးပြီးတော့ဒီနေရာကအရင်လုံနေတဲ့အတွက်တော့ဟိုအရင်အေးတက်လည်းမရအောင်ဗျာအေးဟိုပူနေရာဆိုတော့ပူနေချာရဲမှာကြက်သိမ်းထားရည်ရောနည်းတောက်စီအေးဟုတ်တယ်ဘလကလည်းလုံးတယ်တိလာအရင်တော့ဒီမှာအလုပ်လုပ်တဲ့လူတွေတို့နော်နားဖို့ထားရတဲ့ကလည်းအဖေရဟုတ်တယ်ဒီဘက်ကနားနေဆောင်တော့ဘာလို့လုတ်တဲ့နေရာလဲဖြစ်နေနေနော်တိမောဒီဘက်ကတက်တက်ကိုရောင်လိုပုံစံမျိုးပြင်ပြီးထုတ်တာဒီဘက်project လေးဗျာအေးရဟုတ်တယ်ကြောက်ရင်လားဖွင့်လိုက်ဆက်ဖွင့်ကြည့်လိုက်ကြောက်ပါပြစီရှိဟိုင်ဘာမှမရှိဘူးဝါရီပဲနော်ဆက်ပြစီတက်ပိုက်လုံးနေတက်စကားရေးမှန်မှန်ချက်တည်တာပဲလေတဲ့ထွေးလို့မရှိဘူးပြန်ရပြန်ပိတ်တာဒီကတော့အခုလက်ရှိမှာဆိုတော့စတိုကန်လို့ဖြစ်နေတာဟုတ်တယ်ပြစီစုပ်ပြစ်တွေအများကြီးဒီဘက်တစ်ချက်ကတော့ဒီအဲ့လိုမျိုးတော်တော့မပြူရဲပစ္စည်းထားတာဟိုဘက်တစ်ချက်ကတော့ဒီဆက်အကောင်းတိုင်းရှိနေတော့မယ်။
ไอ้เสี่ยมามาทุยอ่ะสนเนาะတော်တယ်ចောင်းလေးចောင်းလေးနဲ့កောင်းတွေ့မှာเนาะဟုတ်တယ်ကဲဝင်ဟွန်းတော့ဟိုဘက်ကိုပြန်ပက်တည်ကြအောင်เนาะတော်ကြည့်တယ်မယ်ใจจะไม่ใช่เว้ยนี่ดิที่บ้านเลไลหัวบ้านเลไลเปลี่ยนผิดตัวสัตว์ดีนะยังไม่กันเนาะไม่ซะโหถ้าแม้อะไรตรุดีอ่ะสิทธิ์โหกันได้รู้สิเราด้วยอะไรอยู่ปะเนาะโหตรุไม่ใช่ไม่ใช่เจ้าอืมกูจะปะมาสุบิ้วจะเลิกจิได้นะအဲကျွန်တော်ကြားဘူးတာတော့အဲ့လိုမျိုးစံသက်တွေပါနေပါလေဟိုတစ်ခါလေးအပိုင်ပိုင်ပြီးပြီးတော့ကိုယ့်လက်ကိုအဲစံကြိတ်တဲ့စက်တဲ့ပါနေထိုးထည့်လိုက်တာတော့ရှိဘူးပဲအဲ့ဖြစ်ရတယ်လို့အဲ့ကျွန်တော်ကြောက်ဖို့ပေါ့လေအသိစိတ်ပျောက်ပြီးတော့ဟုတ်တယ်အသိစိတ်ပျောက်ပြီးတော့မှအဲ့လိုမျိုးကိုယ့်လက်ကိုပြန်မသိသလိုပဲထိုးထည့်ပြီးတော့မှပြီးအသိစိတ်ဝင်လာကမှလာအဲ့စိတ်စိတ်တဲ့တွားလိုက်ရတယ်ပေါ့လေဆိုတော့ဟိုအဲ့လိုစက်ပြိုင်နဲ့ပတ်သက်ရင်တော့ကျွန်တော်တို့လက်သိထားကျွန်တော်ကြောက်တာအဲ့လိုမျိုးတခုပြုတ်ကြလာလိုက်မှာတော့သိလားဆက်ကြည့်လိမ့်လိမ့်လာလိုက်မှာတော့ကိုယ်စီအဲ့ဒါတော့နည်းနည်းစိုးရိမ်နေပြန်ဟုတ်တယ်အဲ့ဒါတော့ကျူးဆက်ရမှာဟုတ်တယ်ဆန်ဆက်ကစောက်ထားတဲ့ပုံစံလေးရဲ့စနစ်တော်ကြာရပြီပြီးတော့ဟိုဘက်နေရာကြီးဆိုတဲ့တော်တော်လေးကြည်ရုံဝန်းတော့ရှိအဲ့နေရာလေးပို့ပြီးတော့ကြာအေးထုံနေနားဒီနားလိုက်ဟုတ်တယ်ဒီတကားတကားပြန်လာနော်ညကြာခုမင်းကျတော့တကားလှုပ်တော့လာတကားခုကဟာနေလားဟာနေလားအေးခုနည်းနည်းဟာပါဟာလားတက်လားအေးဟာတယ်ဟာတော့အဲ့လောက်မဟာတော့ဘူးအေးတွန်းတွန်းဟာတွန်းဖွင့်ဟာတော့ဘယ်နော်အော်အဲ့ဒီကျွန်တော်စီဒီမျိုးနဲ့ချက်ပြင်းရအောင်ပြန်ကြည့်လိုက်ပြန်ကြည့်လိုက်အဲ့ကျွန်တော်ဒီဘက်မှာလည်းစောင့်ကြည့်ရတယ်ကြာဝိုင်းနေရတယ်တော်တော်ဆုံးသွားပြီဆိုတော့ခဏနေအစီဒီမျိုးပြန်လာကြည့်မယ်နော်โอเคမစားโอเคပြန်လာကြည့်နော်ไปทุเรศ CCTV ยะ CCTV มาတော့အားလုံးကငြိမ်သက်နေရကွာငါတို့ပထမတစ်ခေါက်သွားတော့မှတော့မှတိတ်ပြီးတော့ဘလို့ရှာတယ်မတွေ့ရအောင်ပထမတစ်ခေါက်သွားတော့မှနေစိတ်ဝင်စားဖို့ကောင်းပါเนาะငါဟိုမှာဟိုဘက်ခန်းကနေအဲ့တောက်ခေါက်တန်ကြားလိုက်ကြတာဒါပေမဲ့အဲ့ဒါငါအထင်ပြောရရင်ကွာပထမတော့တယောက်တည်းမလို့လေဟိုစိတ်ချောက်ချားပြီးတော့ကြားတာလို့ကိုယ့်ကိုခံစားမိရောဒါပေမဲ့အဲ့လိုမျိုးတွေးနေတဲ့အချိန်မှာပဲအဲ့ဘီနာအခန်းကနေလိုမျိုးအကောင်တကောင်ကောင်လို့ဒုတိယကိုလို့ဖြတ်သွားတဲ့တန်ကြားတဲ့အချိန်မှာတော့ဒီဖြစ်ရကဒီညတော့ကတော့ပုံမှန်ဖြစ်ရမလို့ငါစိတ်ထဲမှာ
ထင်လိုက်မိရောပါတည်းနော်ပြီးတော့လေမီလင်းဝါးတဲ့ကိစ္စဆိုတော့တော်တော်ထူးဆန်းတယ်ဟုတ်တယ်နော်ခံဖုံးမှာမီလင်းဝါးဆိုမျိုးနှစ်ယောက်မြင်လိုက်တာပြီးတော့ဒါကမတုံးတာလဲ15နှစ်လောက်ကြည့်ရှိပြီးဆိုတော့လေဒါမီရှော့ဖြစ်တာ ਈ ပါရလဲမဖြစ်နိုင်အောင်နော်ပြီးတော့နင်းတာလဲခဏလေးတယောက်ယောက်ကလှုပ်လိုက်တယ်လို့အဲ့လိုပုံစံမျိုးဖြစ်သွားတာဆိုတော့အဲ့တော့နောက်တစ်ချက်ဆိုလို့ရှိရင်လေ ICTV လှုပ်တော့တာလည်းနည်းလေးထူးဆန်းတယ်ဗျာ။ဒါကျွန်တော်သွားကြည့်တော့အောက်မှာအဲ့ဖွဲရီတော့ရှိတယ်။ဖွဲရီရှိတဲ့အတွက်မြေရသိမ့်မကြီးတော့ဗျာ။ရုပ်တရက် CCTV လှုပ်တော့တာရပါပြီတော့ဖြစ်နိုင်တယ်ဗျာနော်။အဲ့တော့ဟိုဘာလဲတော့တိကျတော့မသိဘူး။ဒါပေမဲ့သွားကြည့်တဲ့အချိန်မှာတော့နေရာတော့နည်းနည်းလေးယူနေတယ်။ဒါတော့ပုံမှန်ထားခဲ့တဲ့နေရာထက်ဆိုင်လေ။အဲ့လေတော့နည်းလေးထူးကြရလို့တော့ပြောလို့ရတယ်နော်။စိတ်ဝင်စားဖို့ကောင်းတယ်။ဘာဖြစ်ဖြစ်ဒီနေ့ကတော့ဒါကျွန်တော်အားလုံးဒါဒီမာလေးလာတာစိတ်ဝင်စားဖို့တော့တော်တော်လေးကောင်းတယ်ဗျာနော်။โอเคပါဒီညမှာဆိုလို့ရှိရင်တော့ဒါကျွန်တော်ဟော်ရာမူမက်အဖွဲ့သားတွေထုံးကြီးကြီးရွာဆန်းဆန်းနဲ့ဆန်ကိုတော်အဟောင်းပါဒါစောင့်ကြည့်လေ့လာခဲ့တာဖြစ်ပါတယ်တကယ်လဲဒီညမှာကျွန်တော်တို့အဖွဲ့သားတွေအားလုံးအတွက်စိတ်လို့ရှားစရာအခိုက်အတန့်လေးကိုရရှိပေးလို့ကျွန်တော်ယူဆမိပါတယ်ဗျဟုတ်ပါတယ်ဒါဖူးတို့အဖွဲ့သားတွေလည်းဒီညမှာ CCTV ကိုတခြားလေ့လာစောင့်ကြည့်ခဲ့တယ်ဒါပေမဲ့ပရိသတ်တွေအနေနဲ့လည်း CCTV ကနေပြီးတခြားထူးခြားတဲ့ဖြစ်စဉ်တွေကိုတွေ့မြင်ခဲ့တယ်ဆိုလို့ရှိရင် Fortune TV ရဲ့ဟော်ရာမူမက် Facebook Page ကနေလာရောက်အသိပေးနိုင်ပါရှင့်โอเคပါဆက်လက်ပြီးတော့လဲဒါကျွန်တော်ဟောင်းမက်အဖွဲ့သားတွေကဒီထက်ပို့ပြီးတော့စိတ်ဝင်စားစရာကောင်းတဲ့နေရာဒေသတွေကိုသွားရောက်ပြီးတော့မှလေးလာစူးစမ်းတော့မှဖြစ်တဲ့အတွက်ကျွန်တော်နဲ့တို့လိုက်ပါပြီးတော့စောင့်ကြည့်ပြီးဖိတ်ခေါ်ပါရစေဗျ။ဒီညမှာကျွန်တော်ရဲ့အစီအစဉ်ကိုအချိန်ပေးပြီးကြည့်ရှုခဲ့တဲ့အတွက်လည်းကျေးဇူးအထူးပဲတင်ရှိပါရစေဗျ။